ရန်သူတို့လူချင်းတော်ဆုံးကြောက်ရသည်များလို့မင်္ဂလာနေ့ရက်လေးပါခင်ဗျာဒီကနေ့ကျွန်တော်ဆရာစောစောင်းရဲ့ယူဆနာမခင်ပြောကိုရွေးဖက်ပြခြင်းပါတယ်လိုက်ပါစီမျောကြည့်ပါဦးခင်ဗျာယူဇနာမခင်ပြိုရွှေချီရီပြပြမှိုင်း၍လောကတတိုင်းမှာအမှောင်ညှို့ပြီးမခင်ပြိုအရာရာမှာအသင့်အတင့်နှလုံးသွင်းတတ်သောရင့်ကျက်ခြင်းအစဉ်တစဉ်သို့ရောက်ပြီးဟုကိုယ့်ကိုယ်ကိုထင်ထားသည်အထင်ဆိုသည်မှာရှိတတ်စမြဲပါပဲထို့ပြင်လည်းအထုသဖြင့်ဥပိ္ပခာတရားကိုလက်ကင်ထားနိုင်သူဟုလည်းထင်မိသေး၏တခါတော့ကမခင်ပြိုဤထမယေနာခတ်လိုက်ပုံသည်ကျွန်တော်၏အသေးနှလုံးကိုယူဆောင်သွားဘူး၏သို့တော်လည်းခဏတာမျှတာဖြစ်သည်တတ်မှတ်ခြင်းလားယတ္တာခံစားမိခြင်းလားမသိခင်မှာပင်ကျွန်တော်အသေးနှလုံးပြန်လာပါသည်အခုတော့မခင်ပြိုနေဝံတော်မီထင်ပါသည်သွားကြဆိုသွားကြဆိုမခင်ပြိုတယောက်တလန်းစီဆိုပေမဲ့ဆုံရအောင်မှာတေကြပါသည်ညည်းစေးဖြစ်သောလပိတ်ရေပကံလုံးထဲမှာနို့နှင့်အစီများဝေနေ၏ခဝေးဝေးမှာဆိုင်းတီးတန်ကြားရသည်အေးမြသောလေထုကိုဖြဲ့၍ဆိုင်းတီးတန်သည်ချမ်းတုံစွာပြေးလာသည်မန္တလေးမြို့၏ညာအများထဲမှာအနုပညာရဏများဝေနေ၏ကျသွေးအောင်ဂရိပါကားပေါ်မှာရွှေချီငွေချီပေါ်ကျဲစလုံးတွေဝန်းလက်ဖိတ်ဖိတ်တောင်းနေသည်ဒီနေ့ညမခင်ပြူဘယ်မှာကမှာလဲရွှေဘုံချိန်မှာလားပလဲငွေရောင်မှာလားယုံတော်ကြီးမှာလားမလွန်မှာလားဈေးချိုမှာလားလူတယောက်ရဲ့ယင်ထဲမှာလားဘာမှမဟုတ်တော့တာမန်ရေမြောင်းကလေးဖြစ်ပေမဲ့ရေနီမြောင်းသည်လူပေါင်းများစွာ၏အတွင်ရေများကိုကြောက်တုံးရွံ့နေနေရေညှိရွက်အကြာမှာတိမ်စီထားသူဖြစ်၏စိတ်မြင့်လာ၍ကျွန်တော်တို့နုကြည်ရိတ်တာကိုသွားကြ၏ဟိုကောင်ကိုမတွေ့၍ရေနီမြောင်းပေးမှာညံ့နှံ့အောင်ထိုင်ကြ၏စိတ်မြင့်သည်စကားများပေမဲ့စကားပြောကောင်း၏ကြပြာအကြောင်းအလင်္ကာအကြောင်းတွေကိုပြောသည်နေရှင်တော်အကြောင်းအိုမာခရံအကြောင်းနေရူရာအကြောင်းခေဆန်းကပြားတွေအကြောင်းပြောသည်နေချက်ဆန့်ကျင်ရင်းနဲ့ကပြား၏အလိုအကြောင်းလည်းပြောသည်ထင်၏ကျွန်တော်သည်ကြက်သွေးရောင်ဂရီပါကားလေးအကြောင်းကိုသာစိတ်ရောက်နေ၏ပွဲစီတန်းကမုံမောင်နှမအိုကင်းညှော်နှံ့တင်းပြန့်ပြန့်ကလေးသာစိတ်ကူးနေမိ၏လာထွက်ပြီးထူးထူးဆန်းဆန်းမှတ်မိနေသည်ကထိုညကျွန်တော်မခင်ပြိုကိုသတိမရစကားဆက်မိလို့လည်းမပြောမိထနှောင်းမင်ကင်ပြာနာတချမ်းချိတ်တော်အချိန်တွင်အချစ်အကြောင်းစကားဆက်မိကြ၏စိတ်မြင့်နှင့်ကျွန်တော်သဘောကွဲလွဲခဲ့ကြသည်အချစ်ဆိုတာဘာလဲရွှွန့်လက်ညိုမောင်အလိုမကျအောင်ဆောင်တဲ့မျက်စောင်းကလေးလားဘယ်တစ်စညာတစ်စထိုးချလိုက်တဲ့လက်မောင်းတွယ်တွယ်ကလေးရဲ့အဆုံးမှာကော့ညွတ်ပြန်တက်နေတဲ့လက်ဖြားကလေးတွေလားဆလိုက်မီးပြောင်းမှာတစ်ချက်ဝန်းကနေလက်သွားတဲ့ရင်ညွတ်ဝါဝါကလေးလားဒူးကလေးတွေညွတ်ပြီးဒူးပေါ်မှာလက်နှစ်ဖက်တန်တန်ချလိုပခုံးကလေးဘယ်ညာလှုပ်လိုဇက်စင်ရှေ့ပိုင်းကိုအပြေးကလေးထွက်လာတဲ့ဟန်ကလေးလားအချစ်ဆိုတာမခင်ပြူရဲ့မျက်နာလားအတန်လားကိုလုံးလားအတန်လားဟန်လားအချစ်ဆိုတာအကြောင်းတရားလားအကျိုးတက်ရောက်မှုလားလူတွေညာပြောနေကြတာပါတကယ်တမ်းကလူဟာဘာသာစကားကိုအတော်လုံးလုံးလောက်လောက်
ကြကြာနာနာပြောတတ်လာတဲ့အချိန်ကစပြီးမူသားတွေမမြတ်တအောင်ဖုံးဖို့ဟွက်ဖို့နေရာကောင်းတစ်ခုရခဲ့တယ်ဆိုတာဘယ်ပညာရှင်ကမှပြောတမ်းမကြဘူးပါဘူးအချက်ဆိုတာဘယ်ကလာပြီးဆက်ခြင်းဟုတ်ရမှာလဲမခင်ပြိုရဲ့ရယူခြင်းတာပိုင်ဆိုင်ခြင်းတာပါငါတော့ပြီးဆက်လိုက်ရပြီလို့သူကိုယ်သူထင်နေတဲ့သူကိုတော့ထင်နေပါစေလေကျွန်တော်တော့ရကျင်တာယူကျင်တာပိုင်ဆိုင်ကျင်တာပါအဲဒီတညာကလည်းအရင်ညတွေလိုပါပဲမခင်ပြိုကျွန်တော်ကိုကြည့်ပြီးတချင်းဆိုနေတယ်လို့ထင်မိတာဟုတ်မဟုတ်ပြန်စဉ်းစားမနေပါဘူးမန္တလေးမြို့ရဲ့ဇောင်မုံညတွေဟာအားလုံးကြပြားတွေခြိပါပဲ။နှစ်ပေါင်းများစွာကတည်းကအငိမ့်မင်းသမီးပေါင်းများစွာဟာမန္တလေးမြို့တနေရာကဇက်စင်ပေါ်မှာမိအောင်အောက်မှာကာရင်ဆိုရင်နဲ့ကြပြားတွေကိုဖန်တီးသွားခဲ့ကြပါတယ်။ပွဲပြီးမိမိတ်လို့ကားလိတ်တွေခေါက်သိမ်းတဲ့အထိမရောက်ပါဘူး။အဲဒီကြပြားတွေဟာချက်ချင်းကွယ်ပြောက်သွားကြပြန်တယ်။ဒါပေမဲ့အဲဒီကြပြားတွေဟာလောကရဲ့နှလုံးသားတွေကတဏှာမှာအားလုံးစုယုံနေကြတယ်။သွေးကြောတွေထဲမှာလှည့်ပတ်နေကြတယ်။နှလုံးသားတွေကိုပြန့်ဝန်နေကြတယ်။လောကရဲ့ရင်ခုန်သံတစ်ချက်ကြားရာတိုင်းအဲဒီကြပြားတွေအားလုံးဟာတီဆူကခုန်နေကြတယ်ဆိုတာလူတိုင်းတရီပြုမိမယ်မထင်ပါဘူးတည်ဆုံကွယ်လွန်သွားကြတဲ့အငိမ့်မင်းသမီးကြီးတွေလည်းအဲဒီကြပြားတွေထဲမှာရှိနေကြတယ်မခင်ပြိုကပါဆိုပါအနုပညာဆိုတာမခင်ပြိုရဲ့အလုပ်ပါကျွန်တော်ပြောပြပါဘောလူဆိုတာညာပြောတတ်တယ်လိန်ပြောတတ်တယ်ဒါပေမဲ့အခုဒီတစ်ခါတော့ကျွန်တော်မညာပါဘူးကျွန်တော်ချစ်တာမခင်ပြိုကိုပါဝိလန်တော်ယေရဘာမပတလနာတန်ဒီခက်တဲ့တဲ့ခေါ်ညာနေရသည်ဝါရွံ့နဲ့လက်ခတ်ထိတွေ့လိုက်သည့်အခါတိုင်းဝါရွက်ပေါ်လက်ခတ်ကျလိုက်သည့်အခါတိုင်းယင်မှာပေါက်ကွဲမှုများဖြစ်ပေါ်၏ဝေဒနာ၏နာကျင်စွာသောဖြစ်သည်ပင်လည်းနှစ်လိုဖွဲကောင်းလှချေသည်တောင်တောင်ရန်တောငယ်နဲ့မောလေအောင်ဝေကျူးတီခေါင်ရီမောင်ညို့ညို့ဆိုင်ဆိုင်ဝေမှိုင်းမှိုင်းလေးပင်တိုင်းသာမာလာကြိုင်ကြိုင်တင်နှင်းယွန်းဝတန်တွေစုံမြိုင်ချီဦးတာဟန်လီတာဆန်းထူတန္တရာတော်အတွင်းမှာမှောင်လွန်းလာသည်ဘယ်သောအခါမှလမ်းမမားဟုမှားနေသူသည်သူလမ်းမှားနေကြောင်းမသိအင်ဂျင်ဘန်တွေပင်လုံးဝေဝေပွင့်နေဒီနေရာမှာဘဲသူလာ၍ကျွန်ုပ်ကိုပြစ်ချထားခဲ့သည်အထီးကျန်မှုအာကိုမဲ့မှုဘာဆိုဘာမှမတတ်နိုင်မှုတို့သည်စင်းထားသောကျွန်ုပ်၏လေပင်ပေါ်သို့အချိန်ပြင်းစွာကျလာသည်လောကတရေနိုးလာပြီလားတနေ့တစ်ပြီလားတနေ့ဟောင်းသွားပြီလားမသိပါတော်လေမှာမောတယ်မေရဲ့သူတို့ဘာလိုခြင်းကြတည်လဲဘာဖြစ်ခြင်းကြတည်လဲကျွန်တို့ဘာကိုမှမလိုခြင်းပါဘာမှမဖြစ်ခြင်းပါဟုလိန်ညာ၍ပြောလိုက်တော်အခါကဘာပေါ်မှာအရှက်မဲ့သူတယောက်တိုးသွားပြီ။အိုလှလွန်းလှလွန်းလှပါသည်။မိမ73ယောက်ကိုတွေ့ရ၏တစ်တာထဲမှာမွေအစိမ်းရောင်တစ်ဆယ့်သုံးကောင်ခွေးနေသည်ဘဲကိုသွားကြမည်နီကျွန်ုပ်ကိုယ်ပေါ်သို့နူးညံ့သောပန်းဝတ်ဆံများဂရိပါပွန့်ဖက်များမိုးကဲသို့ဖွဲရွာကြလာသည်ကျွန်ုပ်တကိုယ်လုံးပွန့်ဖက်ဝတ်ဆံတွေဖုံလွှမ်းသွားတော်သည်အနီရောင်ခတ်တာပန်းများပွန့်ဖက်လန်၍ဖူးပွန့်နေကြသည်အချိန်ခုနှစ်မိနစ်စီသွားပြီမောလှချီရဲ့မောလှချီရဲ့တောသည်
보유 보유 마음라 니디 마켄뷰 유드나 마켄뷰 런나야라 마켄뷰에 아미나루이 지미나루이 조자라루이 아쿠니 쫑베마 레비 디퓨퓨 시니마포 베드벤 세인보네 마마두레 타나오멘 퓨퓨루예 에제이세이마 마켄뷰 쯔노렉고 예예 뚜에바 찌데 소라 레첸 뚜에비 예외제 머시베 란샤오첸 드묘베 루 자부레 지단 마켄뷰 꼬라이 꾸이라이 뉴라이 루샤라이다네 로가고 아텟슈 뜨크나 옛 도아세이나이데 레청 퓨퓨 뚜뚜에 글리루이 ဒီလက်ချောင်းလေးတွေလှုပ်ရှားရင်ကွေးညွတ်ကော့ပြန်တဲ့လက်နဲ့ဆက်လိုက်တဲ့ကြပြာတွေကိုကျွန်တော်မျက်လုံးထဲမှာတိမ့်ထားတယ်တည်လား အောင်မယ်တာဒီယိုးမှာရွှေမိုးတွေညိုပြီးမခင်ပြူ မိုးရွာမယ်မထင်မိပါလို့ရှမ်းတပကလေးမပါပါမိမဲ့ကျွန်တော်အရင်မှာ မိုးခိုလို့ရပါတယ်မိုးတွေတဲလိုက်တာမိုးရွာတဲ့နေ့ကိုသတိရလိုက်တာစုတ်ချရွန်ရဲတဲ့လဖိတ်ရိုင်ကလေးရဲ့တစက်မြေဆွမ်းမှာနေရောင်ကြီးလေးတစက်လက်နေတယ်မိုးကမိုးပွန်းဂလကားကိုဖြတ်လာတဲ့နေရောင်ကြီးဟာမခင်ပြူပြုံးတာနဲ့တဲဒူတာပဲကျွန်တော်အနာမှာတစ္ဆာမဲ့သူတွေဝိုင်းဝိုင်းလေနေလိုက်ကြတာ ဘာဆိုင်နာမှတ်လို့မခင်ပြိုကတော့ပြောလိမ့်မယ်အဲ့ဒီအခါမှာမခင်ပြိုကိုသတိရတယ်ဘာမှတော့မဆိုင်ဘူးလေဒါပေမဲ့ကျွန်တော်အကြိုက်ဆုံးတွေကရှင်ဥတ္တမကျော်ရဲ့ဇော်ကြီးရဲ့ဇေယရဲ့ပကြီးအောင်စိုးနဲ့ခမောင်ရင်ရဲ့စိန်မီရာရဲ့လွတ်လပ်ခွင့်ရဲ့မမာအေးရဲ့ပရောပန်းရဲ့လဖိတ်ကြီးချူပေါ်ကြရဲ့ ခင်ပြိုရဲ့မြားတော့အများသာမကြိုက်ဆုံးအရာတွေကဟိတ်ဟန်ကြီးရရဲ့ဝတ်သားပေါက်စီရဲ့တမောဒီအစီရဲ့တတိယတန်းစာဝေပန်ရေးဆရာရဲ့ဂုံချောတိုက်တာရဲ့မနာလိုမှုရဲ့တစင်ပန်းရဲ့တန်ပေါက်ထမင်းရဲ့အနီရောင်ရဲ့ညေကာမျက်မှန်ရဲ့စိန်ရွှေရတနာရဲ့ကြိုက်တာတွေမကြိုက်တာတွေ ပြောမဲ့တာပြောရတာပါတကယ်တမ်းကြတော့လေဘာမှမဟုတ်ပါဘူးကိုဘာမှမဟုတ်ပါဘူးဆိုတာမသိနိုင်ခင်ပါပဲဘဝကနှီးကုန်းချုပ်သွားတာပါပဲဘဝဆိုတာနေဖို့လားနေဖို့ထိုင်ဖို့ပြင်ဆင်နေလိုက်ကြတာသူတို့တွေရဲ့မဟုတ်တဲ့အလုပ်တွေကိုကမ္ဘာအပြင်ဘက်ထွက်ပြီးခက်ခွက်ခွာကြည့်မှမြင်ရတာမဟုတ်ပါဘူးတဲ့ ဒီတပင်အောက်ကကြည်ရင်လေတကယ်လို့ကြည့်တဲ့ရင်ပေါ်လေမြင်ရပါတယ်တဲ့တယောက်ယောက်ကကျွန်တော်ကိုပြောဘူးတယ်ပြောပြီးတော့သူလဲနေစရာပြင်ဆင်ရအောင်မယ်ဆိုပြီးထွက်သွားပါလေရောရေတော့အရေရတာပဲဘဝဆိုတာအစကတည်းကမှားလာတာဆိုတဲ့အကြောင်းရံပုတ်ဆက်ကိုဖတ်ဖို့မလိုပါဘူး အစအရေကတည်တယ်လို့ကျွန်တော်တော့ထင်တာပဲဒါပေမဲ့ဖတ်တော့ဖတ်ကြည့်ပါတယ်ဖတ်ရှင်ပေါ့လေကြော်ကြားလာတဲ့သူရဲ့ trilogy ဝတ္ထုကြီးသုံးဖို့ဖတ်တယ်ကြိုက်ပါဘူးဗျာနောက်ဆုံးစာကြောင်းကလေးကတော့သဘောကျသလိုရှိရဲ့မနှက်ပြန်ဆိုရင်အနှက်ရောင်ငှက်များလာကြတော့မြည်တဲ့ဒါပေမဲ့မခင်ပြိုအဲ့ဒီညာကမခင်ပြိုဟာဘောကျဲတွေလက်နေတဲ့အဖြူရောင်ဝတ်စုံနဲ့ ကျွန်တော်မျက်စီထဲမှာတော့ငှက်ဖြူကလေးတစ်ကောင်ခိုဖြူမာလေးတစ်ကောင်အမိကော့ကော့ထောင်ထောင်နဲ့ကျွန်တော်အသင်နှလုံးရှိတဲ့ရင်ထဲကလှိုင်ကောင်းမှာတောင်မှန်တစ်ဖြက်ဖြက်ခန့်နေသလိုပါပဲစင်စွေရက်တောင်ဖြူဖြူကလေးကျွန်တော်ရှိရာဘက်ကိုတက်တက်ညွန်ပြီးမိဘပီစာဒီလိုကြီးဇနီးရပါစေဆိုတဲ့တခြင်းကိုမခင်ပြိုဆိုခဲ့တယ် နောက်တစ်နှစ်မှာပဲမိဘကပီဇာလို့ကျွန်တော်ဇနီးရခဲ့တယ်အချစ်မပါတဲ့အိမ်တော်ကြီးဆိုတာမตายရဘူးတဲ့လူတိုင်းပြောကြတာပါပဲ
我住家里有闲暇的所言，得表家大伯，听你话呗。哎呀，我个不那么低下的苦路，不那么差低下的苦路，骗你的。表来家啦，和妈妈看表，没有啊，比啥开大洋差你的，刚见面接机我，偏表都偏偏多啦，拉来家。今朝婆罗，你下肚里多，大碗没有奶巴不？过多过当，没奈大碗有呀啦。今朝婆罗，一切没把嘞，应当也没打呀不？说啦，得包没包把不？第二我今朝来得大，没把瑞白杀路。比如今朝都过吃啦，没吃不啦，剩下钱嘞没呀来把不？礼拜礼堂啊。当机立论比较难的路，像我们亚的，没把水牛带弯锐，把伢锐手表皮捏皮，地上呢就那个白沙来家了呗。哎，地上啊，就那年不我们就啥米不？地上哈，对哪里没看表？对过哪里？下下巴巴，结结实实哪里？没乖没乖，没理没娘，表演演，没看表的，娘子不拉嘞，都拉嘛，就那听到这个别没媳妇，对拉拉呗，比如嘞，就那有啥个好爱爱的个个，几个了哈，没嘛的嘛，拉不打的个呗，谁拉不说了，大么娘，哎里有啥个开开妈妈呗。吊腰个，没见那路年老人，早个得老人，就那那样表那件嘛，表那面，大为咩？地有啥个咯？没算论那一步。面那边嘛，你问多的面馆啦啦，椰子个在当铺铺边边啦啦，不老边这边路半路啦啦，卖牛面嘛的张三张三几位啦啦，欧面欧的对包嘛。家里的那样子，拉拉，爱里路没有包，地上拉拉，爱里路吧呗。今朝婆罗，那太疲劳，你也快老家来看，地上今朝没的，都过吃拉的。今朝白路偏来的，天的来没看表，没啥么抓娃呗。地上我对吃的路偏来的，地上平平的，今朝不空包，刚点皮。也是没他的，哎，你屁股背来皮鞋卡，老干净的轱辘，对谁端了我，悄悄恰恰，看啥来呀嘞？今朝路一看那个，李医生，这边请假嘛嘞，连那轮子的也，他请的不过，可多多碰他的嘞，然后个端了你的，刚才那位嘞，可得得加你呀嘞。比如，地上也得着着表里的七十家水果嘞，不累的出单嘞，有些比家里呀嘞。大妹妹，都我得吃点路表来比嘞，看啊，今朝看上面的这些钱哈，把内嘛没丢吧不？这得嘛，这卡嘛没看啥不吧不？这老家路这些多来家，叫些种讲话嘞，地上个咯，得见呢。得表达嘛呗，没表达个就着。俺们等拉来地了，爸妈表姐们些的地了，就那个俺们等七伯爷的地了，都就那搬迁来呀哩。我那搬使用一个来不，你嘞他们啥钱多久变不？伢嘞家罗全部那两个都谁干过来不？谁干被钱变可？就那六个。大把喂，今朝不话嘛，爸妈没落把不，多多咪咪抱你嘞，啊抱松个咯，啊钱对喂，这老家咯，哦姐姐，啊老对兄弟家嘞钱嘛，今朝个啊钱对公司哦，见呀朋友嘞路过，老你家嘞，今朝表的啦路没拉烟，把皮呀么嘞。这日子也多干没事家伙，表嘞路表演咯，就那表啥不？就那运动衣大呀拉没人，大呀嘞皮呀麻娃呗。
ဘာပြဿနာမှမရှိတာအယားယားအဆင်ပြေချောမွေ့ရာကိုตายရတယ်လို့ခေါ်ရင်တော့ကျွန်တော်အိမ်တောင်ကြီးตายရနေတာပေါ့တိတ်လာတဲ့တီတာဟာကျွန်တော်ကိုတိတ်ချစ်တယ်ဆိုတာခံစားသိရှိလာရတယ်အဲ့ဒီအချစ်ကိုသူဘယ်လိုမွေးမြူอยู่တယ်ကျွန်တော်အခုအထိမသိဘူးကျွန်တော်သူ့ကိုချစ်တလားမခင်ပြောအဲ့ဒီမိကွန်းဟာတစ်ကနေပြန်စားတဲ့မိကွန်းမျိုးထက်ပိုတယ်တစ်ရဲ့ဟိုဘက်တစ်ရဲ့ရှိကဘာကနန်းများရှိသေးတယ်လေအဲ့ဒီကစားရမယ်ချစ်တယ်ဆိုတာဘာလဲမခင်ပြောချစ်တယ်ဆိုတာဘာလဲဆိုတာကိုမှရင်းရင်းရာရာမတည်ပဲနဲ့တီရကိုကျွန်တော်ချစ်တလားမေးလိုက်ရင်အဆင့်ကျော်နေပြီပေါ့ကျွန်တော်ဘယ်လိုဖြေမလဲချစ်တယ်ဆိုတာရယူခြင်းပိုင်ဆိုင်ခြင်းတစ်ခွပန်းပွင့်လေးလိုလှတဲ့မတီရာကိုကျွန်တော်ရယူပြီးပိုင်ဆိုင်ခဲ့ပြီကျွန်တော်သူ့ကိုချစ်တလားကျွန်တော်သူ့ကိုချစ်တလားဟန်ဆောင်ခြင်းများကိုရည်ချို၍လောကဤနေရန်အားတုံ့လင်းညဉ့်ဉန်းစေသူကိုဖန်ဆီးခေါ်ဆောင်ခဲ့ကြပါကျွန်တော်တွင်မူသားယဉ်နေအပြည့်ရှိပါသည်အချင်းဤအစနှင့်အဆုံးကိုမတည်သေးတော်လဲဟန်ဆောင်သောယက်ဒီတာတစ်ခုကိုမလွဲမသွေပြတ်တမ်းသွားရကြောင်းကျွန်တော်ကောင်းကောင်းသိသည်အမှန်စင်စစ်ဘယ်သူမှဘာမှမဟုတ်ကြပါထိုအချက်ကိုသူကပင်စတင်တွေ့ရှိလေဟန်ကြွားဝါကြိုက်ထုတ်သောစောစောအောင်သည်ဘာမှမဟုတ်ပါအချို့လူများအစာမကြေသောယောဂါရှိသူတို့ပါဇံမမက်ဝါရလေဂျန်တတော်အနံ့ရသည်တခါတရံစကလုံးများသည်မြေကိုခွဲ၍ဘွားကနေပေါ်လာတည်းတန်တရာလန်းသည်အဝါယောင်တော့ပါသောတုံညာတလုံးထဲသို့ငုံရှိုးဝင်သွား၏သူဒီနေ့ညဘယ်မှကမည်လဲညနေခင်းသည်စီးစာအားဖြန့်လွှတ်နေ၏လက်ကိုတွဲ၍ရဲရဲဆုပ်ကန်၍ကျွန်တော်နှင့်အတူအမိုးအောင်ကောဒတာဇဉံတျောင်းရင်းညီများဖြင့်ချောကြည့်လျက်မိုးဆက်များထိမှန်သောအခါချွံ့ရင်တဲကကံကိုရွံများကျွန်ုပ်လက်ကိုရဲရဲတွဲပါဤလောကတွင်အကောင်းဆုံးဖြစ်နေခြင်းသည်မေးလျော့ထားခြင်းပင်ဖြစ်ကြောင်းလောကကကျွန်ုပ်အားပြောကြားခဲ့သည်ကိုမေ့သွားပြီစုတ်ချသောလဝိဆိုင်လေးမှသူ့ကိုချစ်ကြောင်းပြော၍ကတော့တို့ခိုးယူထွက်ပြေးသွားခြင်းသည်ကိုသူသိဖို့ကောင်းပါသည်လူချို့ရင်ထဲမှာမိဘုံများရှိကြောင်းယုံပါပြီအနုပညာဆိုသည်မှာတိရာရေစင်လိုအေးမြသည်ဟုအဆိုစကားရှိတော်လဲတိရာရေစင်ကိုကျွန်ုပ်မမြင်မတွေ့ဘူးပါကျွန်ုပ်ဘယ်ကလာ၍ဘယ်ကိုသွားမည်လဲကျွန်ုပ်ဤဆရာသည်ဇောကြည်ဖြစ်သည်ဆရာရှေ့ကသွားနေပါလောကီအစွန်ဖြာတဏှာတွင်နဝမမြောက်တိမ်တိုက်ပေါ်တွင်ဆရာနှင့်ကျွန်ုပ်ဆုံးပါမည်တောင်စီကမိုးတွေညှို့လာပြန်ပြီဘယ်များရောက်နေတယ်မခင်ပြိုရဲ့မန္တလေးအတင်းနှစ်ပတ်လေဆုပ်ပေးဝဲရှိတယ်လို့စိမ်းမြင့်ကပြောတယ်ကျွန်တော်မန္တလေးသားမဟုတ်ပေမဲ့မန္တလေးအတင်းကိုစိမ်းမြင့်နဲ့သွားနေကြအရက်တော့ပင်ရရထိုမခင်ပြိုကိုစပယ်ရှယ်ဖိတ်ပြီးထားတယ်လို့လည်းပြောတယ်ကျွန်တော်ယင်ထဲဘယ်လိုဖြစ်သွားမလဲဆိုတော့စဉ်းစားကြည့်စမ်းအချစ်ဆိုတော့ဘာမှအခုထိမတည်သေးပေမဲ့မခင်ပြိုကြတော့တိတ်ချစ်တယ်လို့ထင်နေတဲ့ကျွန်တော်ဘယ်တော့ဝမ်းသာမလဲမန္တလေးတဲမှာယူစနာမခင်ပြိုကမဲတဲဖြစ်ချင်တော့အဲ့ဒီနေ့ကရက်အားတီရာကိုစံပင်အလားပြင်တဲ့ဆိုင်လိုက်ပို့ရတယ်။ကြိုလဲပြောမထားဘူး။ဆိုင်မှာထားခဲ့ပြီးနောက်မှပြန်ခေါ်မယ်ဆိုတော့လည်းမရ။တခုရှိတာကတီရာဟာဒီလိုနှစ်ယောက်တည်းအတူတူနေရတဲ့ရက်အားဆိုရင်ကျွန်တော်ကိုမျက်စိအောက်ကပြောင်းမခံဘူး။သူအလုတ်သွားတဲ့အခါမှာလဲကျွန်တော်ကိုတခါတည်းခေါ်သွားကျင်တယ်။တန်တော့ရက်ခဘလူးလိုလေပင်မှာဆွဲပြီးရွှေကြုတ်ကလေးတဲ့ထဲ့ခေါ်သွားကျင်တယ်တဲ့ကျွန်တော်ကိုထဲ့ခေါ်သွားနိုင်တော့ဂျူတီကုတ်မှာအိတ်ထောင်အကြီးကြီး
ချုပ်တက်ထားရကောင်းမလားလို့လည်းပြောရယ်ယောက်ျားကိုမျက်စိအောက်ကအပြောင်းမခံကျင်တာဟာစိတ်မချတာလားသိချစ်တာလားကျွန်တော်ကိုတော့သူစိတ်ချတယ်ကျွန်တော်ကလည်းဝီစကီတောက်တာရယ်ဘီလီယက်ထိုးတာရယ်ဘောလုံးပွဲကြည့်တာရယ်ကလွဲလို့တခြားဘာမှရှုပ်ရှုပ်ပွေပွေမရှိပါဘူးကျွန်တော်မှာအင်မတန်လှတဲ့အင်မတန်ဆွဲမက်စရာကောင်းတဲ့အင်မတန်တွတ်တီးတွတ်တာလုပ်တတ်တဲ့တီတာရှိနေပြီပဲအဲဒီဒါနဲ့ဆံပင်အလားဆိုင်မှာထိုင်ဆောင်နေလိုက်ရတယ်ပြီးတော့တခါမိုးကုတ်ကသူ့တငယ်ချင်းတယောက်ရန်ကုန်လာလို့သွားတွေ့တယ်လိုက်သွားရတယ်အဲဒီအမျိုးသမီးကိုခေါ်ပြီးညစာစားတယ်ပြန်ပို့ရတယ်ညကိုးနာယီကိုထိုးပါရောမခင်ပြိုနဲ့လွဲရတာစိတ်ထဲမှာမကောင်းလိုက်တာဒါပေမဲ့လည်းဘာတက်နိုင်မှာလဲမန္တလေးအတင်းနှစ်ပလေပွဲနှစ်ရက်ဆက်မကျင်းပါဘူးမခင်ပြိုလည်းနှစ်ရက်ဆက်ကမှမဟုတ်ဘူးကျွန်တော်စိတ်မကောင်းလိုက်တာညကိုးနာယီအိမ်ပြန်ရောက်တော့အိတ်တဲ့အထိစိတ်ထဲမှာဘယ်လိုဖြစ်နေမှမသိဘူး7နာရီအထိမခင်ပြိုနဲ့လွဲရတာစိတ်မကောင်းဘူးအိပ်ပျော်သွားတော့ကျွန်တော်အိမ်မက်မမတ်တက်ဘူးအိပ်ပျော်နေတုန်းတော့ဘယ်သတိရမလဲမနဲ့မိုးလင်းတော့ကျွန်တော်အမှန်ပြောရမလားမခင်ပြိုကျွန်တော်သတိမရတော့ဘူးအိမ်ရာကနိုးလေနိုးရောငငယ်တုန်းကတငယ်ချင်းတွေစောစောစီစီပေါက်ချလာတယ်မြင့်သိင်းရဲ့ကြောမောင်ရဲ့ဤကိုယ်ရဲ့ငှက်ချားရဲ့ပါတန်းတင်ရဲ့ကိုသန်းလွင်ရဲ့ဘယ်သတိရဖို့အချိန်ရတော့မလဲ။နောက်ရက်တွေမှာလည်းကျွန်တော်မေးတိတိဖြစ်နေတယ်။တခါတခါတော့သတိရရဲ့ဒီလိုပါပဲလေ။နောက်မခင်ပြိုမန္တလေးပြန်သွားတယ်ဆိုတော့ကြားလိုက်ရရဲ့ပြန်သွားတော့လေပြီးသွားတာပဲ။မိုးကုံလို့ဆောင်းပေါက်ပြီးဆိုရင်ပဲမန္တလေးမှာအငိမ်ပွဲတွေချင်းချင်းသေးတော့မယ်ဆိုတဲ့အတီးကတော့တစ်နှစ်တစ်ခါပေါ်လာတဲ့ရဲ့အဲဒီအခါမျိုးမှာတော့မခင်ပြိုကိုသတိရတာတော့မဟုတ်ဘူးတန်တာမိတာမခင်ပြိုကတာဆိုတာကလေးတွေကိုချမ်းချမ်းအေးအေးဇက်စင်ဘေးကငေးကြည့်နေခြင်းနဲ့တန်တာမှုမျိုးညှင်းနဲ့လာတာနဲ့အမျှအေးတက်ကပေါ်လာတယ်ပွဲမပြီးပါစေနဲ့ပွဲမပြီးပါစေနဲ့အုံးတို့ယင်ထဲမှာလှုပ်ရှားရတဲ့အရာသာအဲ့ဓာတွေကအစားထိုးလို့မရပါဘူးဘာလို့လဲဆိုတော့ဒီလောကမှာယူစနာမခင်ပြူနှစ်ယောက်မရှိလို့ပဲတရင်ကျွဲတစောင်းမုံမှာမခင်ပြူကိုတိတ်တန်းတာမိတာပါပဲလေထဲမှာဝဲပြန်လွံ့မျောလာတဲ့ပမာတန်စခွန့်တန်ပတလားတန်ကျေးနှောင်တန်အဲ့ဒီအတန်တွေမှာနှင်းရည်ဆက်တွေခိုတွဲလို့အဲ့ဒီအချိန်မှာကျွန်တော်ဟာကျွန်တော်အေခမ်းထဲမှာဗီဒီယိုကြည့်နေတယ်အရက်ရှည်တဲ့ချွေရောင်မိန်းကလေးစူဇန်အင်တန်ဟာအားကစားပေါင်းမိတူလေးနဲ့အပြေးလေးကျင့်နေလေရဲ့တွယ်ပြောင်းတဲ့ခြေတန်းခြေကလေးတွေလှုပ်ရှားပြေးသွားနေတာကြည့်ရင်နဲ့မခင်ပြိုရဲ့ထမင်းအနာခတ်လိုက်ပုံထမင်းအနာဖြူဖြူကြီးဝဲကြသွားပုံကိုမြင်နေမိတယ်ကြည့်ပြီးသွားလို့အိယာဝင်ကြတော့တစ်ဖက်လက်အချင်းအောင်ဆောင်နေတဲ့တီတာရဲ့မေယိုလေးကိုဖော့ဖော့ညံသာနမ်းလိုက်တဲ့အခါမှာတော့မခင်ပြိုကိုသတိမရတာအမှန်ပါပဲဒါပေမဲ့မခင်ပြိုရဲ့ကိုယ်ဘာသာကြည့်ပြီးအချင်းချင်းရဲ့အခါခါမေးမိတဲ့မေးခွန်းနှစ်ခုကျွန်တော်ပြောပြမယ်အချစ်ပါတယ်မပါတယ်ဘာညာမသိဘူးအခုတော့တီတာကျွန်တော်ကိုသိချစ်တယ်အိမ်တော်ရေးตายရတယ်တီတာကိုချစ်တာမေးတဲ့အခါမျိုးမှာအဖြစ်ဟာတုံဆိုင်ဝေဝဲပြီးတော့တခုခုကိုမိโกလုံးတွေဝေးဝိုက်ဖုံးအုပ်သွားသလိုပဲအဖြစ်ပျောက်ွယ်သွားတတ်တယ်မခင်ပြူကိုချစ်တာလို့မေးတဲ့အခါအဖြစ်ဟာပါဇက်ဖြားနှုတ်ခမ်းပြားမရောက်ခင်ရင်ထဲကဖြည်ပြီးသွားပြီမခင်ပြိုကိုကျွန်တော်ချစ်တယ်
ဘယ်လိုလဲရှင်ရဲ့လို့မေးမလို့လားမမင်းနဲ့မခင်ပြူချစ်တယ်ဆိုတာရှင်းပြဖို့မဟုတ်ဘူးတက်တည်ထူဖို့မဟုတ်ဘူးရှင်းပြလို့လည်းရခြင်းမှရမယ်ထူစရာတက်တည်လည်းရှိခြင်းမှရှိမယ်ရှိတယ်ထောင်းယုံလောက်အောင်လည်းဖြစ်ခြင်းမှဖြစ်မယ်ဒါပေမဲ့ချစ်တာဟာချစ်တာပါပဲချစ်တယ်ဆိုတာချစ်တာပါပဲမခင်ပြူနေဝင်ရင်တင်တော်ချင်းသည်ကြပြဖြစ်၏အညိုရောင်မျက်မှန်ကိုင်းတော်မှမျက်လုံးများသည်ကြပြဖြစ်၏ဒရွန်သားဦးကြီး၏ဆုတောင်းတန်သည်ကြပြဖြစ်၏မစားရတာကြာပြီဖြစ်သောစက်သားစီပြန်ဟင်းသည်ကြပြဖြစ်၏ဆယ်နှစ်ကြာမှပြန်လာဆက်သောအကျွေးငါးချက်သည်ကြပြဖြစ်၏နှုတ်ခမ်းပါလက်ပါဇက်ပိတ်ထားသောအပြုံသည်ကြပြဖြစ်၏အမေ၏ခေါ်တန်သည်ကြပြဖြစ်အဖေကြိုပြီးသောရင်ွေချမ်းတို့သည်ကြပြဖြစ်ခရမ်းရောင်တစ်ခွာပန်းသည်ကြပြဖြစ်ဆန်တိုပြန့်နေသမီးလေးသည်ကြပြဖြစ်အော်ဟစ်ရေမောနေသောသူငယ်ချင်း၏မျက်နှာသည်ကြပြဖြစ်စဘာခင်းသည်ကြပြဖြစ်အရာအလုံးသည်ကြပြဖြစ်မခင်ပြူသည်ကြပြဖြစ်ကြပြ၏ရည်ရွယ်ချက်နှင့်ရည်ရွယ်ချက်တို့ရောက်အောင်ပို့ဆောင်ပုံကိုအပန်းတကြီးရှာဖွေနေကြသူများကျွန်တော်နဲ့ကြံတပြေးတည်းမထိုင်ကြပါနဲ့အပြင်ဘက်တွင်နုပြိုသောနှင်းစီပန်းရနံများကြိုင်လိုင်စွာကူးခန့်လွံ့မျောလျက်ရှိနေသည်အခန်းတွင်းကအံဆွဲထဲမှပိုးဟတ်တကောင်ပြိုဟောင်းတစ်ဆောင်နှင့်ပင်အပ်တထုပ်ရှိသည်လူတယောက်သည်ကြပြာဆိုသောအရာကိုဓမ္မအဖြင့်နှုတ်နှုတ်ဆင်း၍ဤကြပြာကောင်းသည်ဟုပြော၏နောက်တစ်ယောက်ကကြပြာကိုမတို့မထီအဝေးကကြည့်၍ကောင်းသည်ဟုပြော၏ထိုသူနှစ်ယောက်စလုံးကိုကျွန်ုပ်ကားစင်တင်၍ကွက်မြတ်လိုက်ပြီကြပြာဆိုသည်မှာမြည်သူအတွက်ဖြစ်သည်ဟုမြည်မြပင်ပြောကြစီကမူညံတိမ်သူများအတွက်မဟုတ်သည်ကတေကြသည်ဤလက်ဖက်ရွက်ကိုပြန်ယူသွားပါလိကျွန်ုပ်အိတ်တော်မီမမောင်းတရားပြန်သက်၍ကြတင်းကိုဖွင့်ထားပါဟိုလက်ကအရာအလုံးတွင်ကြပြာရှိသည်ဟုပြောဘူးသည်ဆန်းတော်ဆန်းသာလောကကြီးမှာဆရာဝန်တွေလည်းဖြားရက်နာရက်ကြတာကိုတနေ့ကဆိုနည်းနည်းတော့ကြာပါပြီမတည်တာဖြားတယ်တော်တော်လေးဖြားတယ်အပူချိန်ကြီးလွန်းလို့ထင်ပါရဲ့သူ့နှဖူးလေးပေါ်ရေတပကလေးတင်ပေးရတဲ့အထိပါပဲသူ့နှဖူးလေးပေါ်မှာရေဆွတ်ထားတဲ့မွေးဘွားလက်ကင်ဘွားလေးအသာအရာတင်ပေးရင်သူ့မျက်နှာကလေးကိုကျွန်တော်ငေးကြည့်နေမိတယ်တိတ်တနာတာပဲကျွန်တော်ရင်ထဲအလိုလိုပြည့်ကျက်မွန်းတိတ်လာတယ်ငိုကျင်တယ်လို့ပဲဖြစ်နိုင်ရင်လူချင်းလဲပြီးဝေဒနာခံလိုက်ချင်ပါတယ်တကယ်ပါမတင်မကွဲညှဉ်းညူပြီးခေါင်းဝရမ်းတွေတောင်ပြောလာတယ်မခင်ပြူခေါင်းထဲမှာမိုက်ကနေဖြစ်ပြီးမျက်လုံးတွေပြာသွားတဲ့အံ့ဩမှုမျိုးကြုံဘူးလားလျှက်စစ်တံအလိုက်ခံလိုက်ရသလိုလန့်သွားတာလည်းပါမယ်မခင်ပြူမတိတာဟာခေါင်းကရမ်းနဲ့အပူချိန်ပြင်းပြီးပြောချင်ရာပြောနေတဲ့စကားတွေထဲမှာပါပါလာတယ်ထင်တယ်ကိုကိုတဲ့မတိတာကျွန်တော်ကိုကိုကိုလို့ခေါ်တယ်ကိုကိုတဲ့ကိုကိုမခင်ပြိုကိုတိတ်ချစ်တလားတဲ့ကျွန်တော်တကောလုံးအစိမ့်စိမ့်မှမှာကွဲထွက်လွန့်စင်သွားသလိုခံစားလိုက်ရတယ်သူ့ကိုကိုဟာမခင်ပြိုဆိုတဲ့အငိတ်မင်းသမီးတယောက်ကိုချစ်နေတာသူတိတ်နေတာကိုအချစ်သည်ဤကမ္ဘာလောကတွင်အကြီးကျယ်ဆုံးသောဟုတ်ယောင်ထင်မှုဖြစ်ကြောင်းကျွန်ုပ်အားပြောကြားသောဒသနိကဗီရပါမောခဝူကြီးသည်ကြောက်ဖြူသောလှေကားတစ်ပေါ်တွင်ထိုင်၍ငိုင်မိနေ၏ဘယ်ကစ၍ဘယ်မှဆုံးသည်လဲအချစ်ဆိုသည်မှာအစာလားအဆုံးလား
အစနှင့်ဆုံးဆိုသောစကားနှစ်ရပ်၏အဓိပ္ပာယ်ကိုတိတိကျကျသိတိုလှပါသည်။တောင်ပင်လည်းတိမ်ဆွေများမိုးတွေညို့လာပြန်ပါပြီ။ဒီနေ့မနက်ဘာစားထားတယ်လဲ။လူအချို့ကိမ့်မုံစား၏။လူအချို့ပီတိကိုစား၏။လူအချို့အာလူစား၏။လူအချို့ကြိုကြားမှုကိုစား၏။လူအချို့မနာလိုဝန်တုံမှုကိုစား၏။စောစောင်းသည်မူသားများကိုစား၏။ပို့ရဲ့နန်းစော်နေသောခံတွန်းကိုရှင်နေနံပါတ်5ရေမွေးဖြင့်စေးကြောပလုတ်ကျင်းပြလိုက်သောအခါလောကသည်အတွေ့အကြုံရင့်ကျက်စွာပြုံး၏။လူတွေအများကြီးသိဆုံးသွားကြပြီ။သူတော်စင်တွေအာဇာနည်တွေသူရဲကောင်းတွေသူယုံမာတွေတစ္ဆာဖောက်တွေဖန်တီးသူတွေဖြည့်စည်းသူတွေထဲဝံတည်ဖို့သူတွေဖြည့်စည်းသူတွေအတေရုပ်လျော့စီသူတွေညဉ့်ညမ်းစီသူတွေလူပေါင်းများစွာတေကြည်လှပြီးစောစောင်းမတေသေးမတေသေးသမျှနေသေးကြဦးပေါ့မြောက်အောင်20သည်ရှင်ဥဒ္ဓမကျော်တော်လာကြီးကိုတံမြိုင်ရွတ်ဆိုနေကြ၏ကျွန်တော်ခွေးတကောင်မွေးရဦးမည်နာတာရှာကင်စကီးကိုစပကြီးမွေးတကောင်ရစ်ပတ်ထား၏တခါတရံရေစရာဟာသာများသည်မရေရာအရေရာဆုံးဟာသာသည်ကျွန်ုပ်၏အချစ်ဖြစ်၏ကျွန်ုပ်သည်အချစ်ဖြစ်၏ကျွန်ုပ်အားအချစ်ဖြစ်၏ကျွန်ုပ်၌အချစ်ဖြစ်၏ကျွန်ုပ်တွင်အချစ်ဖြစ်၏ကျွန်ုပ်ကိုအချစ်ဖြစ်၏ကျွန်ုပ်နှင့်အချစ်ဖြစ်၏စနေဂျိုး၏တတိယမြောက်ကပတ်ထဲမှကျွန်ုပ်၏တရားဤစာအုပ်ကိုတိမ့်ထားသည်အဝါရောင်တိမ့်တဲ့တလုံးကစောင့်နေပါကျွန်ုပ်ကိုလာ၍တုပစုများသည်ကျွန်ုပ်နောက်ကသာရှိအမှန်စင်စစ်ဘယ်သူမှဘာမှမဟုတ်ပါအမုံအချစ်အမီပြည့်ညက်များသာဖြစ်အချစ်သည်အချစ်ကိုချစ်ရန်ဖြစ်ဝါကြွားဟန်ရေးပြလိုက်ခြင်းသည်တရံမျိုးကောင်းမှဲ့မဲ့တလုံးထက်ချိုးမြိန်ကျက်ကီရိုဘဲ၏ဝတ္ထုကိုဖတ်ဖူးပါသလားမာရီကူလာနရစ်တင်နဲ့စထရီအော့ကွင်းရှက်စနက်ကွက်ကွက်ပြားပြားခွဲခွဲခြားခြားတည်ရလားကျွန်ုပ်သည်အများသူငါ၏မုံဒီအမြင်ကပ်ခံရခြင်းကိုဈေးကြီးပေး၍ဝယ်ထားရပါသည်မခင်ပြိုရဲ့ယုဇနာမခင်ပြိုရဲ့ကျွန်တော်ချစ်တယ်လို့ထင်ထားတဲ့အငြိမ်မင်းသမီးယုဇနာမခင်ပြိုရဲ့တတိယလိုက်တာမခင်ပြိုရဲ့မခင်ပြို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 မတိတာဟင်မခင်ပြိုမခင်ပြိုမခင်ပြိုမတိတာမခင်ပြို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 မတိတာမခင်ပြိုမခင်ပြိုမတိတာမခင်ပြိုမခင်ပြိုမတိတာမခင်ပြိုမခင်ပြိုမတိတာမခင်ပြိုမတိတာမခင်ပြိုမတိတာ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 ခဏလေးနော်မတိတာချစ်စပွဲနုထွေးဤတော်အပြိုမာကလေးကိုပွေချီ၍ကျွန်ုပ်ချောင်းကိုဖျက်ခဲ့သည်ချောင်းတစ်ဖက်တွင်သူ့ကိုထားရခဲ့တော်လဲကျွန်ုပ်နေသောနေရာအထိသူလိုက်ပါလာ၏ထိုအခါချောင်းရည်သည်စီးသွားပြီအနုပညာလားအတက်ပညာလားလူချို့တောင်ပိန်ထဲပင်အောက်တွင်အိမ်တစ်လုံးဆောက်ရာတိုင်မထူပဲအမိုးမိုးနေကြ၏ကိုယ့်အလုပ်ကိုရိုးရိုးသားသားကြိုးကြိုးစားစားလုပ်ကြယုံနဲ့မပြီးသေးကိုယ့်လူကိုတိကြဖို့လေလူသေးကြောင်ကျွန်ုပ်ပြောကြားခဲ့ခြင်းကိုမှတ်ထားဖို့မလိုပါဉာဏ်ပညာဖြစ်စေတတ်သောကိမ့်မုံတလုံးဖုတ်၍ကြွေးကျင်ဆန်းလာသည်ကြွေးဆန်းကျင်လာသည်အတင်းဖြင့်ပြောတတ်သူတယောက်သည်ရွှေရောင်အင်ကြီးကိုဝတ်၍လာနေပြီဉာဏ်ပြင်းစွာဖြောထားသောကော်ဖီတစ်ခွက်ဟူသောစကားရက်သည်မြန်မာမဆန်ပါတိသမျှပြောပြတတ်သူရှိတော်လဲပြောသမျှတိသူတွေလဲလိုသေး၏လှုပ်ရမ်းနေသောတရက်ပင်ဂိုင်းပြားကိုခွေးဟောင်းနေသည်
Lui tega pinya miati jobe dunji li e si di. A si sin jana musu do sagaye yi e di be gule, jino nam leva. A si sin so di ma, jinem bi do ya la, the bola. Nam ma, si la la la. The ka si la di ne, naom ye di si ne di la. So zong di, gala na ba long duan, a si sin ma si do pi. Naga gala dua, a si sin jo dem jo ye do, a ga lumai mia, si ba de la. Senanai den yong kotan, ja ya yi. Nede do, gubi. To nede duan, jino, ne mi. Nimia ja ja, ne yamigo, bio bia tayan, jino, nyan san ya le mi. Sang u duka, yau bian bi. Le te ma, เลื่อมย่อลาเร่ปัมมาตันสะขวนตันปัตตะลาตันเจี้ยนหนองตันฤาณี้ยิ่ซะฤีโคต้วยหลูยินเท้โกวนลาเร่ผู่พุ้ยเด้มี้หยองออมมาทมัยนาผู่ผู่จีเว้หลูเปลี่ยนหลูเอ็งจีมาปอเจฤีตะตันหยองตะละละเน่ปู่นาเว้กะรีบาเซ็งซามาญูหมองเน่ล้านเย่ฤีถ่าณี้เร่ ဝေကံပေကျော်ဖို့စီတဲ့ဦးထဲကအနံ့တင်းတင်းကလေးစိနံ့တင်းတင်းကလေးအေးမြနှင်းဤနဲ့စိုးစွတ်တဲ့မိကိုပြပြရွေဇက်စင်အထက်ကမိအောင်ထဲမှာပြန်တက်နေတယ်။ကပြရွေအလှပါရွေရိုးရွန်းခြင်းစီတဲ့ဝန်နေကြတယ်။ကပါဆိုပါကရဲဆိုတဲ့ဆိုတာအနုပညာရှင်တွေရဲ့အလုပ်ပါ။ကကြပါ ဆိုကြပါအဲ့ဓာရီအားလုံးကိုအီယာဝရီမြစ်ထဲမှာထည့်တင်ထားလိုက်မယ်ဘယ်တိုင်းပြည်ဘယ်လူမျိုးကမှဘာမှလောက်ကင်လို့မရပါဘူးဘယ်သူလာလို့မှဖြက်စီးလို့မရပါဘူးဘယ်သူလာလို့မှပြောင်းလဲပြလို့မရပါဘူးမခင်ပြိုကြပါများအလားပါများနဲ့မခင်ပြိုအီယာဝရီမြစ်ထဲမှာရှိအငြိမ်မင်းသမီး ယုဇနာမခင်ပြိုဆရာဝန်ဒေါက်တာမတ်တီတာနဲ့ဘာမှအတော့မကြတော့စောစောတို့၃ယောက်ကွယ်လွန်သွားကြတော့အခါသူတို့၃ယောက်အသက်ရှင်၍ကြံရစ်ခဲ့လေသည် Okay, ဆရာစောစောရဲ့ Yuzana Makin Biu Hu Yopha Piyagera Be Phipare Songti Laipa Sinyo Pige Mudwa Jezu Tenbare Khamiya